ဒီနေ့မှာတော့2022ခုနှစ်မှာထွက်ရှိလာပြီးအိန္ဒိယရဲ့စိတ်ဝင်စားဖွယ်ရာတမိုင်းကြောင့်လည်းချိုလာမင်းဆက်တို့ရဲ့နန်းရွှဲအရှင်စကားကောင်းလေးတကားဖြစ်တဲ့ပူနီယင်7 Part 1ကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါဇလန်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်ဇလန်းလေးမစတင်ခင်မှာတော့ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေလွန်ခဲ့တဲ့နှစ်2000ရင်ရွှေခေတ်ကြီးမကြဆုံးခင်ချိုလာကောင်းငင်ရန်ထက်မှာခြေတကွန်ကြီးတစ်ခုပေါ်ပေါက်လာခဲ့ပါတယ်တန်ကြာဘူးကိုအဆိုတဲ့ Agreement စွန်ဒရန်ချိုစာမှာတားတော်နှစ်ပါးနဲ့သမီးတော်တစ်ပါးဖွားမြင်ခဲ့ပါတယ်တားတော်ကြီးအိရှေမင်းသားရဲရင်နဲ့စစ်တီတော်အာတိတ္တယဟာစေဘူးတိုက်ပွဲမှာပန်ဒီယန်တွေကိုအနိုင်ယူခဲ့ပြီးသူတို့ရဲ့ဘရင်ဖြစ်တဲ့ VR ပန်ဒီယန်ကိုခေါင်းဖြတ်တတ်ခဲ့တယ်သူတို့ဘီရင်တည်ဆုံသွားလို့ဒေါသထွက်နေကြတဲ့ပန်ဒီယန်လုံးကြံရေးသမားတွေဟာချိုလာမင်းဆက်ကိုအညှို့ထားခဲ့ပြီးဖြက်စီးပြက်မယ်ဆိုတဲ့ဂရီးသစ္စာတွေနဲ့ချိုလာတိုင်းပြည်တွေကိုထိုးဖောက်ဝင်ရောက်လာခဲ့တယ်။မင်းသားငယ်အာရူမိုစီကတော့သူ့ရဲ့ကြီးမားတဲ့ရေတပ်ကြီးနဲ့တီရီလင်ကတိုင်းပြည်ကိုအောင်နိုင်မှုရောက်ရှိနေခဲ့ပါတယ်။အဲဒီအချိန်မှာပဲမုံတိုင်းဖွယ်မင်းသားကြီးအာဒစ်တရာကလည်းရက်ရှတီယာကူတာကိုအောင်နိုင်မှုသူ့ရဲ့စစ်တပ်နဲ့အတူထွက်လာခဲ့ပါတယ်။အဲဒီလိုမင်းသားနှစ်ပါးလုံးနေမြေချဲ့ထွင်နေချိန်မှာတော့တန်ချာဘူးမှာခမဲတော်ဖြစ်တဲ့ဘီရင်ကြီးချိုသားလွန်စွာနာမကျန်းဖြစ်နေခဲ့ပါတယ်။ဘရင်ကြီးနဲ့သူ့ရဲ့သားတော်နှစ်ပါးဝေးကွာနေချိန်အသက်အန္တရာယ်တွေနဲ့စိုးရိမ်နေရတဲ့အချိန်မှာကောင်းငင်ရန်ထက်ကကျေတကွန်ကြီးဟာချိုလာတော်ဝင်သွေးတွေကိုဟိမ့်ဟောက်ချိန်ချောင်းနေခဲ့ပါတယ်။စစ်ပွဲတွေကိုဥဆောင်ရမှာကြောက်စရာအလွန်ကောင်းလာအောင်ထက်မြက်တဲ့အိန်ရှေ့မင်းသားကြီးအာဒစ်တရာရဲ့တပ်တွေဟာရက်ရှတီယာကူတာကိုပြင်းထန်စွာတိုက်ခိုက်ခဲ့တာကြောင့်ရက်ရှတီယာကူတာဟာအကြဆုံးများစွာနဲ့အရေးနိုင်ခဲ့ပြီးရက်ရှတီယာကူတာရဲ့ဘရင်ကိုတီကာကိုလည်းအရှင်ဖမ်းမိခဲ့တာကြောင့်စစ်သူကြီးတွေကမင်းသားအာဒစ်တရာရဲ့ရှိတော်မကိုခေါ်ဆောင်လာခဲ့ကြပါဗျ။စစ်သူကြီးနဲ့ရဲမတ်တွေကမင်းသားဟာဘရင်ကိုတီကာကိုခေါင်းဖြတ်တတ်လိမ့်မယ်လို့ထင်ထားခဲ့ကြပါပဲ။မင်းသားအာဒစ်တရာကလက်နက်မဲ့ရန်သူကိုငါမတတ်ဘူး။မင်းသွားတော့လို့ပြောကဘရင်ကိုတီကာကိုလှုပ်ပေးခဲ့ပါဗျ။ဒါဟာဘရင်တပါးကိုအရန်ကိုအရှက်ရစေတဲ့အပြုအမူဖြစ်တာကြောင့်ဘရင်ကိုတီကာကမင်းသားအာဒစ်တရာနဲ့ချိုလာတိုင်းပြည်ကိုအညှိုးထားခဲ့ပြန်ပါဗျ။ဗန်လာဘရာယန်ဟာမင်းသားကြီးအာဒစ်တရာရဲ့အားထားရတဲ့စစ်တီတော်တူဖြစ်တာကြောင့်ညမှာမင်းသားအာဒစ်တရာကသူ့ကိုတာဝန်တခုပေးခဲ့ပါတယ်။အဲ့ဒါကတော့သူ့ကိုကာရန်ဘူးခံတပ်ကိုဆေလွတ်ခဲ့တဲ့အခါဗလာဘရာယန်ကမင်းသားအနာမှာပဲနေပြရသည်မတော်ပြရစေနဲ့လို့တောင်းပန်ခဲ့ပေမယ့်မင်းသားကတော့သူ့ရဲ့အမိန့်ကိုပဲနာခံစေခဲ့ပါတယ်။ဒါကလည်းလာမယ့်လာပြီညမှာကာရန်ဘူးခံတပ်အတွင်းမှာမလိုလားအပ်တဲ့ပြဿနာတွေတတ်တော့မယ်လို့သီရှိုရီစီကသတင်းကြခဲ့ရတာကြောင့်တွားရောက်စုံစမ်းဖို့ဗလာဘရာယန်ကိုဆေလွတ်ခဲ့တာလည်းဖြစ်ပါတယ်။တကယ်လို့မင်းစုံစမ်းသိရှိခဲ့တာရှိရင်လေငါနှမကွန်တာဘေးကိုသွားပြီးအတိပေးလိုက်ပါအောင်လို့လေမင်းသားကမှာကြားခဲ့ပါတယ်ဗလာဘရာယန်ဟာမင်းသားအာဒစ်တရာရဲ့အမိန့်နဲ့ကာရန်ဘူးခံတက်ရှိရာကိုခီးထွက်လာခဲ့ရမှာသူဟာလမ်းတနေရာမှာတော့ချိုလာမျိုးနွယ်စုရဲ့အနယ်တော့မင်းသားအာဒစ်တရာရဲ့ဦးရောပီရီယာဘရဇာဘန်ဒရာကိုတွေ့ရှိခဲ့ပါတယ်အဲဒီနောက်သူဟာလမ်းမှာပြဿနာတစ်ခုဖြစ်နေတဲ့ပုံနာကြီးနံပြီးနဲ့လဲမိတ်ဆွေတွေဖြစ်ခဲ့ကြပါတယ်ပီရီယာဘရဇာဘန်ဒရာနောက်လိုက်တွေချမ်းရံပြီးသွားလာနေတာကိုမြင်ရလို့ဗလာဘရာယန်ကသူ့အနောက်ကဝေါ်ရင်ထဲမှာဘသူရှိလဲလို့မေးတဲ့အခါပုံနာကြီးနံမီကမျိုးနွယ်စုအကြီးကဲပီရီယာဘဇာဘန်ဒရာကိုထိမ့်ချုပ်ထားနိုင်တဲ့သူ့မိရငယ်ဘောလို့ပြောဆိုခဲ့ပြီးသူ့နံမီကတော့မိဖုရားနန္ဒတိလို့ပြောပြခဲ့ပါတယ်။အဲဒီနောက်ဗလာဘရာယန်ကသူ့ရဲ့ခရီးဖြစ်တဲ့ကာရန်ဘူးခံတပ်ကိုသွားဖို့ပြင်ဆင်ခဲ့တဲ့အခါပုံနာကြီးနံမီကသူ့လဲအဲ့ဒီကိုသွားမှာဖြစ်လို့သူ့ကိုပါတခါတည်းခေါ်သွားပေးဖို့တောင်းဆိုခဲ့ပေမဲ့ဗလာဘရာယန်ကတော့ငြင်းဆန်ခဲ့ပါတယ်။ဒါဆိုရင်လေစီးတော်ရင်တွေကမင်းသမီးလေးကိုစကားလက်ဆောင်ပါပြီးလို့ရမလားလို့မေးတဲ့အခါဗလာဘရာယန်ကဒီပုံနာကမဟုတ်တာတွေရှောက်ပြောနေတယ်လို့ယုံကြည်ပြီးလစ်လျူရှုခဲ့ပါတယ်။ဒီလိုနဲ့ဗလာဘရာယန်ဟာကာရန်ဘူးခံတဲ့နန်းတော်ကြီးကိုတကူရဲသွားရောက်ခဲ့ပေမဲ့တကားဆောင်တွေကသူ့ကိုနန်းတော်တွေကိုဝင်ခွင့်ပြုခဲ့ပါဘူး။ဒါကြောင့်ဗလာဘရာယန်ကကာရန်ဘူးခံတဲ့ကရဲမတ်တွေကိုတိုက်ခိုက်ပြီးမရမကဝင်ရောက်ခဲ့ပါတယ်။နန်းတော်တွေမှာတော့ပျော်ပွဲရွှင်ပွဲတွေနဲ့ကခုံနေကြပြီးဗလာဘရာယန်ကသူနဲ့အတူရက်ရှတီယာကူတာတိုက်ပွဲမှာအတူတိုက်ပွဲဝင်ခဲ့တဲ့မိတ်ဆွေဖြစ်သူကာရန်ဘူးရဲ့မင်းသားတစ်ပါးဖြစ်တဲ့ဂရန်မာယန်ကိုအော်ဟစ်ခေါ်ဆိုနေခဲ့တာကြောင့်ဂရန်မာယန်ကကြားသွားခဲ့ပြီးဗလာဘရာယန်ကိုကြိုဆိုခဲ့ပါတယ်။သူဟာဘာနာမျိုးနွယ်စုမင်းသားဗလာဘရာယန်ဖြစ်ကြောင်းရက်ရှတီယာကူတာတိုက်ပွဲမှာလည်းမင်းသားအာဒစ်တရာနဲ့အတူတိုက်ပွဲဝင်ခဲ့သူဖြစ်ကြောင်းပီရီယာဗဇာဗန်ဒရာကိုမိတ်ဆက်ခဲ့ပြီးလူတွေကအရှင်းမှာတိုက်ပွဲဝင်အမှားရ64ခုရှိတယ်လို့ပြောနေကြတာကိုကျွန်တော်ကြားခဲ့တယ်လို့သူကပြောလိုက်ပါတယ်။ပီရီယာဗဇာဗန်ဒရာကမင်းကမယုံလို့လားလို့မေးတဲ့အခါဗလာဘရာယန်ကရှင်ရဲ့ရဲစွမ်းတက်တီပုံမြင်တွေနဲ့ကြီးလာခဲ့ရသူပါလို့ပြန်ပြောလိုက်တော့ပီရီယာဗဇာဗန်ဒရာကသဘောချသွားခဲ့ပြီးကာရန်ဘူးနန်းတော်ထဲမှာပွဲလန်းသဘင်တွေကိုလွတ်လပ်စွာခံစားပါလို့ခွင့်ပေးခဲ့ပါတယ်။ညရောက်တဲ့အခါပီရီယာဗဇာဗန်ဒရာနဲ့မျိုးနွယ်စုအကြီးအကဲတို့ဟာလျှို့ဝှက်စွာနဲ့အစည်းအဝေးပွဲတစ်ခုပြုလုပ်နေကြတာကိုရိတ်စားမိခဲ့တဲ့ဗလာဘရာယန်ကအစည်းအဝေးခန်းမကြီးရဲ့အမိုးတောင်တနေရာကနေချောင်းမြောင်းနားထောင်နေခဲ့ပါတယ်။သူ့လိုပဲချောင်းမြောင်းနားထောင်နေတဲ့သူ
တူးရှိနေခဲ့တာကိုတော့သူလည်းသတိမထားမိခဲ့ပါဘူးမျိုးနွယ်စုအကြီးကဲတယောက်ကစွန်ဒရာချိုစာကဘလို့လုတ်ဘရင်ဖြစ်သွားတာလဲလို့မေးတဲ့အခါပီရီယာဗဆာဘန္ဒရာကလွန်ခဲ့တဲ့24နှစ်ကဂန္ဓာအာတီတာကဘရင်ဖြစ်ခဲ့တင်တာဒါပေမဲ့သူကရုတ်တရက်ကွယ်လွန်သွားတော့တူတူဖြစ်တယ်စွန်ဒရာချိုစာကနန်းတက်ခဲ့တာပဲကျုပ်တို့ကစွန်ဒရာချိုစာကိုရှင်ပြန်ခန့်ခဲ့တာသူ့ရဲ့မွေးရပါအခွင့်ရေးမဟုတ်ဘူးသူ့ကောင်းမော်ကတရဘူးကကျုပ်တို့ဟာပဲဘာလို့လဲဆိုတော့ဂန္ဓာအာတီတာရဲ့သားမာရာတာကန်ကအဲ့ဒီချိန်တုန်းကခလီပဲရှိသေးတယ်ဒါကြောင့်ကျုပ်တို့တွေကချူလာတိုင်းမီကိုစွန်ဒရာချူစာလက်ထဲကိုအပ်ခဲ့ရတာအခုမာရာတာကန်ကလည်းအရွယ်ရောက်လာတော့ဒီနန်ကိုသူ့ကိုပြန်ပေးရမယ့်အစားဘရင်ချူစာကသူ့သားတော်ကြီးအိမ်ရှိဆန်မင်းသားအာသစ်တရကိုနန်းလျာထားလိုက်တယ်ဘရင်ချူစာကကျုပ်တို့အကြံပေးတာကိုလက်မခံဘူးသူကကျုပ်တို့ချူလာမျိုးနွယ်စုအကြီးအကဲတွေကိုမတိုင်မြင်ဘူးဘာမဟုတ်တယ်သူ့ရဲ့သမီးတော်ကွန်တာဘေးလိုမိန်းမတွေကိုပဲတိုင်မြင်တယ်လို့အပြစ်တင်တဲ့အခါမျိုးနွယ်စုအကြီးအကဲတယောက်ကဒီလိုခမားကသူ့ကိုအပြစ်တင်နေကျွန်တော်တို့ကလည်းခမားကိုမေးစရာရှိတယ်။ခမားကလည်းခမားရဲ့ကျင်ရတော့အငယ်နဲ့နိုင်ငံရေးကိစ္စတော်တော်များများကိုတိုင်ပင်တယ်လို့ကြားမိတယ်။ပြီးတော့ကျုပ်တို့နိုင်ငံရေးအကြောင်းဆွေးနွေးလိုက်တာခမားမိဖုရားကဘာလို့ရှိနေရတာလဲလို့မလန်းမကန်းကဝေါ်ရင်ကြီးကိုပြပြီးမေးလိုက်တဲ့အခါဘီရီယာဗဆာဘန္ဒရာကခမားမိကုန်းကတရားပါတယ်။ကျုပ်ကလည်းမလိမ်မညာပဲဆွေးနွေးပွဲပြီးတာနဲ့ဂုံဒီရှိစွာဖြေပါမယ်လို့ပြောဆိုပြီးအစည်းအဝေးကိုဆက်လက်ကျင်းပနေခဲ့ပါတယ်။ဘီရီယာဗဆာဘန္ဒရာကမာရာတာကန်ကရောဘီရင်ဖြစ်ထားရဲ့လားချူလာတိုင်းပြည်ရဲ့အမိန်အာဏာကိုဘလို့လောက်ကြမလဲလို့မေးတဲ့အခါအကြီးကဲတယောက်ကမာရာတာကန်ကပဲဘရင်ဖြစ်ရမယ်။ဒါကိုဘရင်ချူစာကလက်ခံပါမလားလို့မေးတဲ့အခါပီရီယာဗဆာဗန္ဒရာကကျုပ်တို့အားလုံးသဘောတူမယ်ဆိုရင်ကျုပ်ဦးတိုက်လျှောက်လိုက်ပါမယ်လို့ပြောဆိုလိုက်ပါတယ်။အကြီးကဲတယောက်ကမာရာတာကန်ကရောထီးနှံအရာရာကိုစိတ်ဝင်စားရလားလို့မေးတဲ့အခါပီရီယာဗဆာဗန္ဒရာကခမားတို့ရဲ့တန်တရားတွေကိုအခုပဲကျုပ်ဖြည့်ရှင်းပေးမယ်လို့ဆိုကသူ့ရဲ့ဇနီးလိုက်ပါလာတဲ့ဝေါ်ရင်လို့ပြောဆိုနေကြတဲ့ရင်ထဲကနေအပြင်ကိုထွက်လာပေးဖို့မင်းသားမာရာတာကန်ကိုဖိတ်ခေါ်လိုက်ပြီးမင်းသားကိုဘရင်ဖြစ်စေခြင်းနဲ့မျိုးနွယ်စုအကြီးအကဲတွေကိုထွက်ထွေးလိုက်ပါလို့ပြောဆိုခဲ့တဲ့အခါမာရာတာကန်ဟာဝေါ်ရင်ထဲကနေထွက်လာခဲ့ပါတယ်။အဲဒီနောက်သူဟာဂန္ဓာအာတီတာရဲ့တားတော်ဖြစ်ပြီးသူဘရင်ဖြစ်ဖို့အကြီးအကဲတို့ရဲ့အထောက်ပံ့ကိုတန်ဖိုးထားပါတယ်လို့ပြောဆိုခဲ့ကသူတို့ဟာအားလုံးသစ္စာပြုနေခဲ့ကြတာကိုဗလာဗရာယန်ကတွေ့မြင်သွားခဲ့ရပြီးသူလိုပဲချောင်းမြောင်းနားထောင်နေသူကိုလည်းသတိပြုမိသွားခဲ့ပါတော့တယ်။ဒါကြောင့်ဗလာဗရာယန်ကပုံနာကြီးနံမီနောက်ကိုလိုက်ကဘာလို့ချောင်းမြောင်းကြည့်ရှုနေရတာလဲပြီးတော့ခမားကဘာတူလဲစီတော်ရင်တွေကအမျိုးသမီးကရောခမားနဲ့ဘလို့ပတ်သက်နေတာလဲလို့မေးလိုက်တဲ့အခါပုံနာကြီးနံမီကအစည်းဝေးပွဲကိုကာဝဲမှတ်လို့ချောင်းကြည့်တာဖြစ်ပြီးစီတော်ရင်တွေကအမျိုးသမီးလေးဟာငါညီမလေးလို့ခင်ရတဲ့သူပါပဲ။သူမှကြီးပြင်းလာတော့အန်ဒါလို့ကိုးဝယ်သူလေးဖြစ်ပါစေလို့ငါမျှော်လင့်မိတယ်။ဒါပေမဲ့ဒီနေ့မှသူကငါတို့ကိုထားခဲ့ပြီးပျောက်သွားတယ်။နောက်တော့ပီဒီယာဗဆာဗန္ဒရာနဲ့လက်ထပ်သွားတယ်လို့ကြားလိုက်မိတာပဲ။ဒါကြောင့်ငါသူ့ကိုသတင်းစကားလေးပားတင်တာပါလို့ပြောတဲ့အခါဗလာဗရာယန်ကဘာသတင်းစကားလဲလို့မေးတော့ပုံနာကြီးနံမီကအရှင်ခရစ်ရှနာမင်းကိုစောင့်နေတယ်ဆိုတဲ့အကြောင်းသူ့ကိုတွေ့ရင်ပြောပြပါလို့ပြောဆိုခဲ့ပါတယ်။တရက်တော့လန်ခီမှာမိဖုရားကြီးနန်ဒီနီဟာနောက်ပါချန်ရန်တွေနဲ့အတူဝေါ်ရင်နဲ့လှဲ့လှဲ့လာတာကိုမြင်တယ်။ဗလာဗရာယန်ကနန်ဒီနီအကြောင်းသိကျင်တာကြောင့်ရဲမက်တွေတားဆီးနေတဲ့ဂျာကနေနန်ဒီနီကိုအတင်းအကျပ်တွေ့ခွင့်တောင်းခဲ့ပြီးပုံနာကြီးနံမီကသတင်းစကားပားလိုက်လို့လာပြောတာပါဆိုပြီးနန်ဒီနီကိုတွေ့ဆုံခဲ့ပါတယ်။နန်ဒီနီကမင်းကပုံနာကြီးရဲ့အစီကံလားလို့မေးတယ်ကဗလာဗရာယန်ကကျွန်တော်ကမင်းသားအာသစ်တရားရဲ့မိတ်ဆွေပါသူကကျွန်တော်ကိုတန်ကြာဘူးကိုတွားခိုင်းလိုက်လို့ပါလို့ပြောဆိုခဲ့တဲ့အခါနန်ဒနီကရုတ်တရက်မျက်နှာတီးသွားခဲ့ပြီးရှင့်ကိုပြောစရာရှိတယ်။အခုတော့မပြောသေးဘူး။အထမ်းသမားတွေထဲမှာတရှိုးတွေအများကြီးရှိတယ်လို့ပြောဆိုခဲ့ပါတယ်။မနေ့ပြန်ကျမရှိတဲ့နန်းတော်တွေကိုလာခဲ့ပါလို့ပြောကချိုလာရဲ့ချစ်တစိတ်ပါတယ်။လက်စွပ်တကွင်းကိုဗလာဗရာယန်ကပေးလိုက်ပြီးဒါကိုပြရင်တော့သူတို့ရှင့်ကိုဝင်ခွင့်ပေးလိမ့်မယ်လို့ပြောဆိုခဲ့ပါတယ်။ဗလာဗရာယန်ဟာဘီယင်ကြီးချိုစာနဲ့တွေ့ဆုံဖို့ခန့်တက်သေးကိုဝင်ဖို့ကြိုးစားခဲ့ပြီးမင်းသားအာတေတရာကရေးပေးလိုက်တယ်ဆိုတဲ့ပေစာအတူကိုဖန်ဒီကချိုလာရဲ့ချစ်တစိတ်ပါတဲ့လက်စွပ်ကိုအသုံးပြုပြီးခန္ဓာအတွင်းကိုဝင်ခဲ့ပေမဲ့ပီဒီယာဗဆာဘန္ဒရာရဲ့ညီဖြစ်သူစစ်သူကြီးပတ်စုဘန္ဒရာကတန်တရားရှိနေခဲ့တာကြောင့်ဗလာဗရာယန်ဟာသူဟာမင်းသားအသစ်တရားကစာချုပ်ပားလိုက်လို့လာရတာဖြစ်ကြောင်းနဲ့ဘရင်ကြီးကိုကိုယ်တိုင်တွေ့ရမှဖြစ်မှာဖြစ်ကြောင်းပြောပြခဲ့ပြီးလက်စွပ်ကိုပြလိုက်တဲ့အခါစစ်သူကြီးကမင်းတာကိုဘယ်ကရတာလဲလို့မေးတော့ဗလာဗရာယန်ကပီရီယာဗဆာဘန္ဒရာကပေးလိုက်တာဖြစ်ကြောင်းလိမ့်လည်ပြောဆိုခဲ့ပါတယ်ဒီလိုနဲ့ဗလာဗရာယန်ကဘရင်ကြီးချိုစာကိုတွေ့ခွင့်ရခဲ့ပြီးမင်းသားအာသစ်တရားကလွတ်လိုက်တာဖြစ်ကြောင်းသူကကာရန်ဘူးခံတက်ကိုသွားခိုင်းခဲ့ပြီးအဲ့ကကြားလာတဲ့အကြောင်းအရာကိုမင်းကြီးကိုပြန်ပြောခိုင်းလိုက်တာပါလို့ပြောကသူသိသမျှကိုမင်းကြီးချိုစာကိုရှောက်တင်ခဲ့ပါတယ်။မင်းကြီးချိုလာတိုင်းပြည်ကအန်ဒီရရှိနေပါတယ်။တိုင်းပြည်ကိုကာကွယ်မယ်လို့တစ္ဆာပြူထားတဲ့သူတွေကအခုတိုင်းပြည်ကိုဖျက်ဆီးဖို့ကြံနေကြပါတယ်။ကာရန်ဘူးနန်းတော်မှာပီရီယာဗဆာဘန္ဒရာရဲ့ဥဆောင်မှုနဲ့အတူမျိုးနွယ်စုအကြီးအကဲတွေကအရှင်တိုင်းပြည်ကိုပုံကန်ဖို့ကြံနေကြပြီလို့သူကရှောက်တင်ခဲ့ပါတယ်။ဒါကိုရိပ်မိတယ်အင်ရှိဆန်မင်းသားအာတေတရာကကျွန်တော်ကိုစုံစမ်းစေပြီးအရှင်နဲ့မင်းသမီးကွန်တာဘေးတို့ကိုသတင်းပေးခိုင်းတာပါလို့ပြောတဲ့အခါဘ
ဘရင်ကြီးကမင်းကဒီသားကိုတုံးလာလာလို့မေးတဲ့ကဖလာဘရိုင်းကဒီသားကမင်းသားရဲ့ဒါဖြစ်ပြီးဒီကိုလာဖို့ပြောပြီးမှမင်းသားကသူ့ဒါနဲ့လဲပေးလိုက်တာဖြစ်ကြောင်းပြောဆိုခဲ့ပါတယ်ဘရင်ကြီးချိုစာကဒီသားကငါရဲ့တန်ချက်ကနဲ့တွန်းလောင်းထားတာငါကိုယ်တိုင်သူ့ကိုလက်ဆောင်ပေးထားတာမင်းကသူ့တငယ်ချင်းမန်းသိအောင်မင်းနဲ့အတူထဲပေးလိုက်တာပဲလို့ပြောပြခဲ့ပါတယ်အဆိုပါအချိန်ဟာနန်းတော်တွင်မှာပီရိယာဘဆာဘန္ဒရာတို့ရဲ့ဩဇာဟာကြီးမားတက်ရောက်နေတဲ့အချိန်လည်းဖြစ်ပါတယ်ချိုစာဘရင်ကြီးကလည်းမကြမ်းပါ။ဒါနှစ်ယောက်ကလည်းအဝေးမှာဆိုတော့ပီရိယာဘဆာဘန္ဒရာတို့နဲ့မျိုးနွယ်စုအကြီးငယ်တွေကမာရာတာကန်ကိုဘရင်ဖြစ်တင်မြောက်ဖို့ကြိုးစားနေကြတာကြောင့်နန်းတွင်ရေးရာရှုပ်ထွေးနေခြင်းလည်းဖြစ်ပါတယ်။ဘလာဘရာယန်ကမိဖုရားနန်တနီနဲ့တွေ့ဖို့အတွက်အသေးအံကြိုးစားခဲ့ရပြီးနောက်ဆုံးမိဖုရားဖြစ်ရာနန်းဆောင်ကိုရောက်ရှိသွားခဲ့ပါတယ်။ပြီးတော့ပုံနာကြီးနန်ဘီကမင်းကိုအမှားစကားပါလိုက်တယ်။အရှင်ခရစ်နာမင်းကိုစောင့်နေတယ်လို့ပြောတဲ့အခါမိဖုရားနန်တနီကဘလာဘရာယန်ကိုခင်မင်သွားခဲ့ပါတယ်။အဆိုပါအချိန်ပါပဲ။ပီရီယာဘဇာဘန္ဒရာဟာဘလာဘရာယန်ဘရင်ကြီးချိုစာကိုတွေးခွင်တောင်းတဲ့တဲ့ရင်ကိုကြားတာကြောင့်ဒေါသထွက်နေခဲ့ပြီးညီတော်စစ်သူကြီးပတ်စုဘန္ဒရာကိုလည်းမင်းကဒီလိုကောင်းတကောင်းကိုတော့မိအောင်မဖမ်းနိုင်ဘူးလို့ပြစ်တင်နေခဲ့ပြီးညီတော်စစ်သူကြီးကအကိုကသူ့ကိုလက်စွပ်ပေးလိုက်တာကြောင့်လို့ပြောဆိုခဲ့တဲ့အခါပီရီယာဘဇာဘန္ဒရာကငါသူ့ကိုဘာလက်စွပ်မှမပေးလိုက်ပါဘူးလို့ပြန်ပြောခဲ့ပါတယ်။ဒါကြောင့်ပီရီယာဘဇာဘန္ဒရာဟာနန္ဒနီနဲ့တွေ့ဆုံဖို့ပြင်ဆင်ခဲ့တာကြောင့်ဘလာဘရာယန်ကတိန့်ရှောင်မယ်အလုပ်မှာနန္ဒနီကရှင်ခုဘယ်သွားမှလဲလို့မေးတဲ့အခါဘလာဘရာယန်က "तू आ မင်းသမီးကွန်တာဗေးကိုစားတဆောင်သွားပေးရမယ်"လို့ပြန်ဖြေခဲ့ပါတယ်။နန္ဒနီကတောင်းယူကြည့်လိုက်ပြီး"ကျမယောက်ျားမလာခင်ရှင်ကိုဒီနန်းတော်တွေကထွက်လို့ရအောင်ကျမကူညီမယ်"ဒါပေမဲ့အဲ့ဒီအတွက်ရှင်တခုတော့ပြန်လုပ်ပေးရမယ်။အဲ့ဒါကတော့မင်းသမီးကွန်တာဗေးကသူ့ကိုယ်ကိုစားပြန်ရင်ကျမစီကိုအရင်ယူလာပေးရမယ်။ရှင်လုံနိုင်မလားလို့မေးတဲ့အခါဘလာဘရာယန်က"ဒါဟာခက်ခဲတယ်"လို့ဆိုတဲ့အခါမိဖုရားနန္ဒနီက"ရှင်လုံနိုင်ရင်ကျမပေးမယ်"ဆိုကကျမရဲ့လုံနိုင်စွမ်းထက်ကျော်လွန်တာဖြစ်လိမ့်မယ်လို့ပြောခဲ့ပြီးသူကိုလျှို့ဝှက်ဥပင်လန်းကနေထွက်ပြေးလွတ်မြောက်စေခဲ့ပါတယ်။ပီရိယာဘဇာဘန္ဒရာကမိဖုရားနန္ဒနီကငါစီကလက်စုပ်ကိုတရှိုကဘလို့ခိုးသွားတာလဲမသိဘူးလို့ဆိုတဲ့အခါနန္ဒနီက"ကျွန်မသူ့ကိုပေးလိုက်တာ။သူနဲ့ကျွန်မတန်ကြာဘူးနားမှာတွေ့ခဲ့တာ။သူဘသူအတွက်အလုပ်လုပ်လဲဆိုတာကျွန်မသိချင်တယ်။ခံတက်ကိုဘာကြောင့်လာရတာလဲဆိုတာရောပေါ့။သူကမင်းသမီးကွန်တာဗေးကိုတွားတွေ့မှာသူ့ကိုတွေ့တာနဲ့သူ့ရဲ့ပြန်စာကျွန်မစီယူလာလိမ့်မယ်။ဒီအတွက်အရှင်းလက်စုပ်ကိုတုံးတာကျွန်မမှားလားလို့မေးတဲ့အခါပီရိယာဘဇာဘန္ဒရာမိဖုရားနန္ဒနီကိုဖတ်လိုက်ပြီးငါးမျက်လုံးကမင်းရဲ့အလှကိုပဲမြင်ပြီအဲဒီနောက်ွယ်ကမင်းရဲ့အသိဉာဏ်ကိုမမြင်ခဲ့ဘူးလို့ပြောဆိုပြီးမိဖုရားကိုချီးကျူးခဲ့ပါတယ်။ပန်ဒီယန်တပုံကောင်းဆောင်ရာဗီဒါဆန်ကမိဖုရားနန္ဒနီဟာဘရင်ကြီးဗီရာပန်ဒီယန်ကိုပေးခဲ့တဲ့ဂရီကိုမင်းမေ့နေပြီလား။ဘရင်ကြီးတို့ကဂလစားချေရမယ်လေ။အခုမင်းကပီရိယာဘဇာဘန္ဒရာရဲ့မိဖုရားဘဝနဲ့ရင်မူးနေပြီလားလို့မေးတဲ့အခါနန္ဒနီက"ကျွန်မမမေ့ပါဘူး"လို့ပြောကလင်္ကာဒင်းပြားတွေကိုပေးလိုက်ပြီးမင်းသားအာရုံမိုစီရဲ့ခေါင်းကိုသာဖျက်လာပေးဖို့ပြင်ဆင်တော့လို့ခိုင်းစီခဲ့ပါတယ်။ပန်ဒီယန်တပုံတွေကလည်းသူတို့ရဲ့တည်ဆုံသွားတဲ့ဘီယန်ဂျီဗီယာပန်ဒီယန်တို့ကဂလစားချေရန်နဲ့ဗီယာပန်ဒီယန်ရဲ့သားတော်ကိုနန်းဒီယန်ချိုလာတိုင်းနဲ့ချိုလာမင်းသားတွေကိုတတ်ဖြတ်ဖို့သွေးသစ္စာပြုနေခဲ့ကြပါတယ်။ဗလာဘရာယန်ဟာမင်းသမီးကွန်တာဗေးနဲ့တွေ့ဆုံဖို့အတွက်ကာချီတဲ့ဟန်ဆောင်ပြီးမင်းသမီးကိုတွေ့ဆုံခဲ့ပါတယ်။မင်းသမီးကွန်တာဗေးက"ရှင်ပါလို့ကျမကိုတွေ့ချင်ရတာလဲ"လို့မေးတဲ့အခါမင်းသားအာဒီတယာက"သူ့ကိုကန္နာဘူးနန်းတော်ကိုဆေးလွတ်ခဲ့ကြောင်းနဲ့မင်းသားမာရာတာကန်ကိုလည်းနန်းတင်ကြီးအတွက်သူတို့လျှို့ဝှက်စွာလှုပ်ရှားနေကြတယ်လို့ပြောတဲ့အခါမင်းသမီးကွန်တာဗေးကမာရာတာကန်ကရောဒီလျှို့ဝှက်ကြံစည်မှုမှာသဘောတူလားလို့မေးတဲ့အခါဗလာဘရာယန်ကသူကမင်းကြီးဖြစ်ချင်နေတာလေလို့ပြန်ဖြေခဲ့ပါတယ်။မင်းသမီးကွန်တာဗေးကအာနာတက်မှတ်ခြင်းကအလှတရားတက်မှတ်ခြင်းကိုကြော်လွှားနိုင်တယ်လေ။ကောင်းပြီ၊ကျမကိုပေးလိုက်တဲ့စာရောလို့မေးတဲ့အခါဗလာဘရာယန်ကဒါကကျွန်တော်ကိုယ်တိုင်ရေးထားတာပါ။ဘာလို့လဲဆိုတော့လက်ဗလာနဲ့လာဖို့မသင့်တော်လို့ပါလို့ပြောတဲ့အခါမင်းသမီးကအဆိုပါပေးစာကိုတောင်းယူဖတ်ကြည့်လိုက်ပြီ။ရှင်ကကျမအကိုနဲ့စစ်ပွဲတွေကိုအတူတိုက်ခဲ့တာပေါ့ဒါဆိုရှင့်ကိုအန်ဒီယံများတဲ့တာဝန်ထမ်းဆောင်ခိုင်းမယ်ဆိုရင်ရမလားလို့မေးတဲ့အခါဗလာဘရာယန်ကလည်းလိုလားစွာနဲ့လက်ခံခဲ့ပါတယ်။ဘာကြောင့်လဲဆိုတော့မင်းသမီးကွန်တာဗေးဟာအလှဘရင်မတစ်ပါးဖြစ်နေလို့ပါပဲ။မင်းသမီးကကျွန်မရှင့်ကိုတီတီလင်္ကာကိုသွားစေချင်တယ်။ကျွန်မရဲ့အကူငယ်အာရူမိုစီကိုရှာပြီးတော့ကျွန်မစီကိုခေါ်လာခဲ့ပေးနိုင်မလားလို့မေးတဲ့အခါဗလာဘရာယန်ကအရှင်မသာအမိန်ပေးတယ်ဆိုရင်တည်ဆုံးချင်းနှစ်ပါးကိုတော့ရှာပေးနိုင်ပါတယ်လို့ပြောလိုက်တော့မင်းသမီးဟာသဘောကျသွားခဲ့ပါတယ်။ကောင်းပြီဒါဆိုမင်းကိုဒီမြစ်ထဲကိုခုန်ချဖို့အမိန်ပေးတယ်လို့ပြောတဲ့အခါဗလာဘရာယန်ကဒီမြစ်ထဲတော့မလုပ်ပါနဲ့အရှင်မရဲ့လို့တောင်းပန်ခဲ့တာကြောင့်မင်းသမီးကွန်တာဗေးဟာသဘောကျသွားခဲ့ပြန်ပါတယ်။အဲဒီနောက်မင်းသမီးကရှင်ကောင်းအတွက်ရွှေနှင်းကားတစ်ထောင်စူကြီးထုတ်ထားတာမို့လို့သတိထားပါလို့ဗလာဘရာယန်အားပြောဆိုခဲ့ပါတယ်။အရှင်မခိုင်းတဲ့တာဝန်တွေကိုထမ်းဖို့ကျွန်တော်အသက်ရှင်အောင်နေပါမယ်။ကျွန်တော်ဘွားကအရှင်မပိုင်ပါတယ်လို့ဗလာဘရာယန်ကပြောလိုက်တဲ့အခါမင်းသမီးကွန်တာဗေးဟာပြုံးညီနေခဲ့ပါတော့တယ်။မရာတာကန်ဟာသူ့ဘီယန်ဖြစ်ဖို့ရည်စူးစားနေခဲ့တာကိုနန်းတွင်ကမေတော်ကြီးကိုလာရောက်လျှောက်တင်ခဲ့ပါတယ်။မေတော်ကြီးကမင်းရဲ့ခမေတော်ကစွန်ဒရာချူစာကိုပေးခဲ့တာ။မင်းဖေလက်နဲ့ရေးတာကိုမင်းကခြေနဲ့ဖြတ်မလို့လားလို့မေးတဲ့အခါမရာတာကန်ကတကယ်တော့ကျွန်တော်ကဘီယန်တပါပါ
ကျွန်တော်ကစတေးကန်တူမဟုတ်ပါဘူးချိုလာထီနန်းဆိုတာကလည်းကျွန်တော်အပိုင်ပါလို့ပြောတဲ့အခါမေတော်ဖြစ်သူကမင်းတိုင်းပြည်ကိုဘလို့အုပ်ချုပ်ရတယ်ဆိုတာမသိပါဘူးအာတတရနဲ့အာရူမူစီတို့ကအရန်တော်တယ်စစ်တီတော်တွေပဲလို့ပြောတဲ့အခါမရာသာကန်ကကျွန်တော်ကိုထောက်ခံတဲ့မျိုးနွယ်စုခေါင်းဆောင်တွေအများကြီးရှိပါတယ်သူတို့ကလည်းကျွန်တော်အတွက်တစ္ဆာဆိုရကြတယ်လို့ပြန်လည်ပြောဆိုခဲ့ပါတယ်မေတော်ကြီးကမင်းငါရဲ့ခွင့်ပြုချက်မရှိပဲထီနန်းဆက်ခံလို့မရဘူးလို့ပြောဆိုခဲ့တာကြောင့်မရာသာကန်ဟာဒေါသထွက်သွားခဲ့ပြီးမေတော်ကဘလို့လဲကျွန်တော်စီကထီနန်းလူယူသွားတဲ့သူတွေဘက်ကရက်တီနေတယ်ကျွန်တော်ကတော့ဒီကိစ္စကိုလက်မလျှော့ဘူးလို့မေတော်တားနေတဲ့ကြားကပဲသူစန္ဒာတွေကိုအကောင့်ထဲပို့ဖို့စူးစမ်းနေခဲ့ပါတော့တယ်အင်ရှင်မင်းသားအာသစ်တရားကတော့နိုင်ငံတွေတစ်ခုပြီးတစ်ခုတိုက်ခိုက်သိမ်းယူနေခဲ့ပါတယ်ဒါကြောင့်သူ့ရဲ့အဖိုးဖြစ်သူစစ်သူကြီးဖြစ်သူကမင်းသားမင်းခုအိမ်ပြန်သိမ်းပြီမင်းတို့မိသားစုဘေးမကင်းတော့ဘူးမင်းရဲ့တိုင်းပြည်ကိုသိမ်းယူဖို့နောက်ွယ်မှာဗျူဟာချနေတဲ့လူတွေအများကြီးပဲလို့သတိပေးတဲ့အခါမင်းသားကအဲ့ဒါကြောင့်ဗလာဗရာယန်ကိုကွန်တာဗီစီသွားခိုင်းလိုက်တာသူကြည့်ပြီးကင်တွယ်လိမ့်မယ်လို့ပြောလိုက်ပါတယ်စစ်သူကြီးကမင်းရဲ့ညီမတော်ဟာနိုင်ငံရေးဗျူဟာမှာနှက်ဆက်ပေးမယ်အတွေ့အကြုံကတော့နည်းနေသေးတယ်ပီဒီယာဗဇာပန္ဒရာကိုရှော့မတွက်နဲ့လို့သတိပေးခဲ့ပါတယ်မင်းကတန်ကြာဘူးရဲ့အင်ရှိစံမယ်အဲ့တော့တန်ကြာဘူးကိုမင်းကာကွယ်ရမယ်လို့ပြောတဲ့အခါမင်းသားကအဖိုးတော်လောက်ပါပြီကျွန်တော်တန်ကြာဘူးကိုချိန်မချခြင်းဘူးလို့ပြောဆိုပြီးခါခါတီတီညင်းဆန်နေခဲ့ပါတယ်မင်းသားအာတတရရဲ့မိတ်ဆွေဖြစ်သူပါတီဘန်ဒရန်ကမင်းသားဟာမိဖုရားနန္ဒနီအကြောင်းကြားတာနဲ့ဒေါသထွက်လေရှိတာကိုကျွန်တော်သတိထားမိတယ်လို့ပြောတဲ့အခါမင်းသားအာတတရကသူ့ကိုမေးနိုင်ဖို့ငါနှလုံးသားကိုဖြက်စီးပြမှာပဲရားလိုက်မယ်လို့ပြောဆိုခဲ့ပြီးသူ့ကိုကလေးဘွားတွေကငါချစ်ခဲ့တာလို့ပြောလိုက်ပါတယ်ပါတီဘန်ဒရန်ကအခုသူကပီဒီယာဘဆာဘန်ဒရာရဲ့မိဖုရားဖြစ်နေပြီလေဘာလုပ်လို့ရတော့မှလဲလို့ပြောတဲ့အခါမင်းသားကစွေးမြေ့စွာနဲ့သူဒီဖိုးကြီးကိုလက်ထပ်လိုက်ရတာငါကြောင့်ပဲတော်ဝင်ချိုလာမိသားစုတစ်ခုလုံးကငါတို့နှစ်ယောက်ရဲ့ဆက်ဆံရေးကိုကန့်ကွက်ခဲ့ကြတာယောက်ျားတစ်ယောက်ကဘဝမှာအချိန်မောင်းများစွာတည်ဆုံးရတယ်ဆိုရင်အဲ့ဒါကငါရဲ့ပထမဆုံးတည်ဆုံးခြင်းပဲငါသူ့ကိုနှစ်တွေအတော်ကြာတဲ့တနေ့မှာထပ်တွေ့ခဲ့တယ်ငါတို့တွေပန်ဒီယန်အင်ပါယာကိုစစ်ချီနေခဲ့တဲ့အချိန်မော်ဗီယာပန်ဒီယန်ကစစ်ပွဲတွေကနေထွက်ပြေးသွားတော့ငါကသူ့ကိုတောတောင်တွေတစ်တောတွေကြားတဲ့အမဲလိုက်ခဲ့တာပေါ့နောက်ဆုံးတော့ငါသူ့ကိုတောအုပ်ထဲကတဲအိမ်လေးတစ်ခုထဲမှာတွေ့ခဲ့တယ်အဲ့ဒီကငါရဲ့ဒုတိယအချိန်တည်ဆုံးခဲ့တဲ့နေ့ပေါ့လို့ပြောနေတဲ့မင်းသားရဲ့မျက်ဝင်းထဲမှာဝမ်းနေချင်းအရေးအယံတွေကိုပါတီဗန်ဒရန်တွေ့နေခဲ့ရပါတယ်။ငါကရှင်ရက်နဲ့တည်နေရသူပါ။ငါအခုလို့စစ်တိုက်တယ်ဒီတည်ရေးတချင်းတွေးနဲ့စစ်ပွဲတွေအားလုံးကငါသူ့ကိုမေးနိုင်ဖို့ပဲ။ငါကူငါမေးဖြောင်းနိုင်ဖို့ပါ။ငါလုံးသမျှအားလုံးကသူ့ကိုမေးပြဖို့ပဲလို့မင်းသားအာတတရကကြေကွဲလွန်းဆွစွာပြောနေခဲ့ပါတယ်။မင်းသားငယ်အာရူမူစီကတော့လင်္ကာတိုင်းကိုစစ်ဆင်ဖို့အတွက်သူ့ရဲ့ကြီးမားတဲ့ရေတပ်ကြီးကိုအထုံးချပြီးတိုက်စစ်ကိုပြင်ဆင်ထားခဲ့ပါတယ်။လင်္ကာတိုင်းဘက်ကလည်းအညံ့မခံပဲကြကုတ်ကြခဲပြန်လဲတိုက်ခိုက်ခဲ့ပေမဲ့မင်းသားအာရူမူစီရဲ့တပ်တွေကိုမရှင်းပြိုင်နိုင်ခဲ့ပဲချိုလာရဲ့ရေတပ်ကိုအရှုံးပေးခဲ့ရပါတော့တယ်။တီတီလင်္ကာတိုင်းကဖုံးတော်ကြီးတွေဟာမင်းသားအာရူမူစီကိုခေါ်ယူတွေ့ဆုံခဲ့ပြီးလင်္ကာရဲ့ဘရင်မင်းမြတ်အနေနဲ့ဆက်ခံစီလိုပါတယ်ဆိုပြီးအာတော့ကရဲ့သမီးစိုးဆန့်ခဲ့တဲ့နေရာကပလင်ကိုအနှင်းခဲ့ပေမဲ့မင်းသားကလက်မခံခဲ့ပဲသူ့ရဲ့ခမီးတော်ကချိုလာတိုင်းပြည်အတွက်စစ်မှုထမ်းဖို့အမိန့်ချမှတ်ထားတဲ့အတွက်အချားတီနန်တို့ခုကိုလက်မခံနိုင်ဘူးလို့ဆိုခဲ့ပြီးဖုံးတော်ကြီးတွေရဲ့ကောင်းကြီးပေးတာကိုပဲလက်ခံပြရစီလို့ပြောတဲ့အခါဖုံးတော်ကြီးတွေကယူချိုးတတ်သူဟာကောင်းခင်ရဲ့အမြင့်ကိုတတ်ဖို့ကျမရှိစမြဲပဲလို့ချီးကျူးခဲ့ပါတယ်။တရမှာတော့မင်းသမီးကွန်တာဗီဟာဦးကြီးတော်ပြည်သူပီရီယာဘဆာပန်ထရာတန်တွားရောက်ခဲ့တဲ့အခါနန္ဒနီကကြိုးဆိုခဲ့ပြီးတူးနဲ့တူးအလှတရားနဲ့ပတ်သက်တဲ့စကားတွေကိုသာအပြန်အလှန်ပြောဆိုခဲ့ကြပြီးပညာချင်းဖလှယ်ခဲ့ကြပါတယ်။အဲ့နောက်မင်းသမီးကွန်တာဗီကဘီရင်ကြီးချိုးစာခမီးတော်သူတို့ကအချားလူကိုအိမ်ရှိဆန်တင်မြောက်ချင်နေကြတာအကိုရော်နှစ်ယောက်ကိုမဟုတ်ဘူးလို့ပြောတဲ့အခါဘယင်ကြီးချိုသားကဗလာဗရာယန်ကလည်းငါ့ကိုအဲ့လိုမျိုးသတိပေးသွားခဲ့တယ်။ဘသူတွေကခမီးတော်တို့ကိုပူပေါင်းလှုပ်ချန်နေကြတာလဲလို့မေးတဲ့အခါမင်းသမီးကွန်တာဗီကခမီးတော်ရဲ့တူမရာတာကံပဲ။သူဒီလိုဖြစ်လာအကြံပေးတာကတော့ပီရီယာဘဆာဘန်ဒရာပဲ။သူကဗျူဟာဆွဲတာတာမျိုးနွယ်စုအကြီးအကဲတွေနဲ့ကာရန်ဘူးနန်းတော်မှာလျှို့ဝှက်တွေ့ဆုံခဲ့ပြီးမရာတာကံကိုချိုလာရဲ့ထီးနန်းကိုပြန်ရဖို့စူးစမ်းနေကြပြီလို့ဘယင်ကြီးချိုစာကိုပြောပြခဲ့ပါတယ်။ပီရီယာဘဆာဘန်ထရာဦးဆောင်ပြီးမျိုးနွယ်စုအကြီးအကဲတွေဟာကရမ်ဘူနန်းတော်မှာလျှို့ဝှက်တွေ့ဆုံနေခဲ့ကြပြီးအကြီးအကဲတယောက်ကမင်းသမီးကွန်တာဗီကိုတန်ကြာဘူးကိုပြန်ဖို့အိမ်ရှိဆန်အာတတရကလွှတ်လိုက်တယ်လို့ကြားတယ်။ပြီးရင်အိမ်ရှိဆန်ကလည်းစစ်တပ်နဲ့ရောက်လာမှာ။သူမလာခင်ကျုပ်တို့အမြန်လှုပ်ရှားမှရမယ်လို့ဆိုတဲ့အခါအခြားအကြီးအကဲတယောက်ကမရာတာကန်လက်ထဲထီးနန်းလွှဲဖို့ငါတို့ဘယင်ကြီးချိုစာကိုကမ်းလှမ်းကြည့်ရင်ရောမကောင်းဘူးလားလို့မေးခဲ့ပါတယ်။နောက်ထပ်အကြီးအကဲတယောက်ကတော့မင်းသားနှစ်ပါးလုံးတန်ကြာဘူးကိုပြန်လာမဲ့ရည်ရွယ်ချက်ကသူတို့ခမီးတော်ဘယင်ကြီးချိုစာကိုကာဝယ်ပေးဖို့ပဲ။ဒါပေမဲ့ငါတို့ကသူတို့ပြန်လာတာဟာဘယင်ကြီးချိုစာရဲ့ထီးနှံကိုစိန်ခေါ်ဖို့လို့ကောလာဟာလာဖြန့်လိုက်ရင်မကောင်းဘူးလားလို့အကြံပြုဆွေးနွေးနေခဲ့ကြစမှာပဲ။မျိုးနွယ်စုအကြီးအကဲတွေကာရန်ဘူးနန်းတော်မှာ
လျှို့ဝှက်တွဲဆုံနေတယ်ဆိုတဲ့သတင်းကိုရရှိတာတယ်မင်းသမီးကွန်တာဗီယာမိဗီယာနန်တနီထံအလဲလာသလိုနဲ့ဘရင်ကြီးချိုစာကိုစန့်ကျင်ဖို့ကြိုးစားနေကြတယ်အကြီးအကဲတွေကိုလာရောက်တွေ့ဆုံခဲ့ပါတယ်မင်းသမီးရောက်လာတာကိုသိသွားတဲ့မျိုးနွယ်စုအကြီးအကဲတွေဟာပြပြတလဲဖြစ်သွားကြတာမို့ပီရီယာဘဆာဘန်ဒရာကဟန်မပြတ်နေဖို့သတိပေးခဲ့ပါတယ်မင်းသမီးကအားလုံးကိုနှုတ်ဆက်လိုက်ပြီးကျမဒီနာကဖြတ်သွားရင်ရှင်တို့အားလုံးဒီမှာစူးစီးနေကြတယ်လို့ကြားလို့ဝင်ရောက်နှုတ်ဆက်တာပါလို့လိန်မာပါနတ်စွာစကားကိုစတင်ခဲ့ပါတယ်မျိုးနွယ်စုအကြီးအကဲတွေကသူတို့ကလည်းဗန်နာထင်းကြီးနဲ့အခွန်ကောက်ခံတဲ့ကိစ္စဆွေးနွေးနေကြတာပါလို့လိန်ညာပြောဆိုခဲ့တဲ့အခါမင်းသမီးကကျမလည်းဒီကိစ္စကိုအခုတလောစဉ်းစားနေခဲ့တာအခွန်ကောက်ခံတဲ့နှုံကိုရှော့ချပြရမယ်လို့ဆိုလိုက်ပါတယ်ပီရီယာဘဆာဘန်ဒရာကဘာလို့လဲလို့မေးတဲ့အခါမင်းသမီးကအင်ရှစ်ဆန်မင်းသားကြီးအာဒတယာမင်းသားငယ်အာရူမိုစီတို့နှူကမချခင်မှာကျင်းရတော်တွေရွေးချယ်ထိမ်းမြားကြတော့မှလေလို့ပြောလိုက်တဲ့အခါမျိုးနွယ်စုအကြီးအကဲတွေကအံ့ဩမှင်သက်သွားခဲ့ကြပါတယ်သူတို့ကအရွယ်ရောက်နေကြပြီပဲလို့ပြောတဲ့အခါအကြီးအကဲတယောက်ကသူတို့ရဲ့ကျင်းရတော်သူတို့သမီးကဘာတူလဲလို့မေးတဲ့အခါမင်းသမီးကကျင်းရတော်ကိုအဝေးကြီးတွားရှာနေစရာမလိုပါဘူးဒီကကျမတို့ရဲ့မျိုးနွယ်စုအကြီးအကဲတွေအားလုံးမှာသမီးပြို့တွေရှိကြတာပဲလေကျမတို့အတိုင်းပြည်မှာရဲရင်နဲ့သမီးပြို့တွေရှားပါနေတာမှမဟုတ်တာတကယ်လို့ကျမတို့အကိုတော်တွေရဲ့ဇာတာခွင်နဲ့ရှင်တို့သမီးတွေရဲ့ဇာတာခွင်ကိုက်ညီတယ်ဆိုရင်ကျင်းရတော်ဖြစ်ရွေးချယ်ခံရမှာပဲမဟုတ်လားပြီးတော့ဒါကလည်းထုံးနှံတလေပဲမဟုတ်လားလို့သူ့ရဲ့ဉာဏ်ပညာကိုအသုံးချပြီးပြောပြလိုက်တဲ့အခါမှာတော့တော်ဝင်သွင်းနဲ့လက်ဆက်ခဲ့ပါကတော်ဝင်ခွင့်ရကြတော့မယ်မျိုးနွယ်စုအကြီးအကဲတွေကိုပီရီယာဘဇာဘန်ဒရာဟာစီးအောင်မှုအခက်ခဲဖြစ်သွားခဲ့ပါတော့တယ်။သူ့ရဲ့အကြံစီတွေကမောက်ကမဖြစ်သွားခဲ့လို့ပီရီယာဘဇာဘန်ဒရာဟာအလွန်ကိုဒေါသထွက်နေခဲ့ချိန်မှာပဲသူ့ရဲ့မိဖုရားဖြစ်သူနန္ဒနီကအင်ရှင်မင်းသားအာဒိတ္တယကသူ့စစ်တပ်နဲ့အချိန်မရွေးဒီကိုပြန်ရောက်လာနိုင်တယ်။မင်းသမီးကွန်တာဗီကလည်းမင်းသားအာရူမိုစီကိုပြန်ခေါ်ဖို့တရှို့လွှတ်ထားတယ်။သူတို့ညီကိုနှစ်ယောက်သာပြန်ဆောင်သွားခဲ့ကြရင်တန်ကြာဘူးခံတက်ကိုအုပ်ဆိုးကြမှာပဲ။အဲ့ကြရင်ရှင်ပိုင်ဆိုင်တဲ့အရာတွေကိုလည်းလူယူကြမှာပဲဒါတွေကိုတားဖို့နီလန်တစ်ခုတော့ရှိတယ်လို့နန္ဒနီကပြောဆိုခဲ့ပြီကျမတို့တွေသူတို့မင်းသားနှစ်ပါးကိုလုံးဝပြန်မပေါင်းစည်းအောင်လုပ်ရမယ်လို့သူမယောက်ျားဖြစ်သူပီရီယာဘဆာဘန်ဒရာကိုပြောဆိုခဲ့ပါတယ်အဲ့တော့မင်းသားအာရူမိုစီတယောက်တည်းကိုပဲတန်ကြာဘူးကိုရောက်အောင်ပြန်ခေါ်ရမယ်သူညီတော်ခန့်တက်ထဲမှာရှိနေရင်အင်ရှေ့ဆန်မင်းသားအာသစ်တရကဒီကိုစစ်ချီလာမှာမဟုတ်ဘူးလို့သူကပြောပြခဲ့ပြီပီရီယာဘဆာဘန်ဒရာကိုအကြံတစ်ခုပေးခဲ့ပါတယ်ဖလာဘရာယန်ကလင်္ကာကိုရောက်ဖို့အတွက်ဂရိုလေသမားလေးပွန်ကူဟယ်လီရဲ့အကူအညီနဲ့ရောက်ရှိလာခဲ့ပါတယ်။လင်္ကာကန်ဆက်ကိုရောက်တဲ့အခါဖလာဘရာယန်ကပွန်ကူဟယ်လီကမင်းပါလို့ချင်လဲလို့မေးတဲ့အခါသူမကကျွန်မပြောတဲ့အတိုင်းရှင်လုပ်ပေးနိုင်မှာမို့လို့လားလို့မေးပြီးရှင်ကူအာရူမိုစီနဲ့တွေ့မှာလားလို့မေးလိုက်ပါတယ်။ဖလာဘရာယန်ကဟုတ်တယ်လို့ပြန်ပြေခဲ့ပြီးပွန်ကူဟယ်လီကသမုဒိယကူမာရီကိုမှတ်မိသေးရဲ့လားမေးပေးပါလို့ပြောတဲ့အခါဖလာဘရာယန်ကရီမောလိုက်ပြီးမင်းနှလုံးသားကတောင်းတနေတာသူ့လားလို့မေးပြီးထွက်ခွာသွားခဲ့ပါတော့တယ်။တိတ်မကြခင်မှာပဲလင်္ကာကန်းဆက်ကိုလှေတစင်းစိုက်ကပ်လာခဲ့ပြီလေပေါ်မှာတော့မင်းသားအာရူမိုစီကိုလှုပ်ချံဖို့မိဖုရားနန္ဒနီစေလွတ်လိုက်တဲ့ပန်ဒီယန်လှုပ်ချံရေးကောင်းဆောင်ရာဗီဒါဆန်နဲ့အဖွဲ့သားများပါရှိလာခဲ့ကြပြီဘွန်ဂိုဟယ်လီကသူတို့ဘာလာလှုပ်ကြတာလဲလို့ဆက်ဆုလိုက်တဲ့အခါရှင်ပြင်းအတွက်စင်းပြင်းကြားလက်သေးနဲ့စင်မီးရှာဖို့လို့ပြောဆိုခဲ့ကြပါတယ်တန်ကြဘူးမှာလဲပီရီယာဘဆာမန်ထရာနဲ့ပတ်စုဘန်ဒရာတို့ညီကွာနန္ဒနီရဲ့အကြံနဲ့ဘရင်ကြီးချိုစာကိုဝင်ရောက်ခါစားခဲ့ကြပြီဘရင်ကြီးချိုစာကငါသတင်းတစ်ခုကြားတယ်မရာတာကန်ကချိုလာထီးနှံကိုစိုးစံခြင်းနေတယ်ဆိုတာအမှန်ပဲလားပြီးတော့မင်းတို့ချိုလာမျိုးနွယ်စုအကြီးအကဲတွေကလည်းသူ့ကိုနောက်တက်မဲ့ဘရင်ဖြစ်ရွေးချယ်ထားကြတယ်လို့မေးတဲ့အခါပီရီယာဘဆာဘန်ထရာကမှန်ရာကိုတင်လျှောက်ပြရစီဘရင်ကြီးအရှင်မင်းကြီးရဲ့သားတော်နှစ်ပါးကထီးနှံအတွက်အချင်းချင်းပြိုင်ဆိုင်နေကြပါတယ်လို့ပြောတဲ့အခါဘရင်ကြီးကငါသားငယ်အာရူမိုစီကထီးနှံကိုအုပ်ဆိုးခြင်းနဲ့ဟုတ်လားဒီစကားကိုဘသူပြောသလဲလို့မေးတဲ့အခါပီရီယာဘဆာဘန်ထရာရဲ့ညီစစ်သူကြီးပတ်စုဘန်ထရာကဒါကကောလာဟာလာပါမင်းကြီးလူတွေကရှောက်ပြောနေကြတာပါလို့ပြောတဲ့အခါဘရင်ကြီးကမင်းတို့သူတို့ရှာတွေကိုမဖြတ်ခဲ့ဘူးလားလို့မေးလိုက်တဲ့အခါမှာတော့အကွက်ဝင်လာတဲ့ပီရီယာဘဆာဘန်ထရာကအရှင်မင်းကြီးဒီကောလာဟာလာတွေပျောက်သွားအောင်လုပ်လို့ရပါတယ်အဲ့ဒါကတော့မင်းသားတွေကိုဒီကိုပြန်ခေါ်လာဖို့ပါပဲမင်းသားငယ်ကသူ့ကိုအင်ရှေ့ဆန်ကိုဘရင်ဖြစ်တင်မြောက်ချောင်းကြီးညာလိုက်ရင်ကိစ္စကရှင်းသွားပါပါလို့ပြောခဲ့တဲ့အခါဘရင်ကြီးချိုစာကလက်ခံခဲ့ပါတယ်အဲ့နောက်ပီရီယာဘဆာဘန်ထရာကမင်းသားအာရူမိုစီကိုဖိတ်ခေါ်ရပါမယ်အရှင်မင်းကြီး၊ "तू ကငင်းဆန်ရင်တော့အမိန့်ကိုဖီဆိုင်မှုနဲ့ထိမ့်သိမ့်အချင်းချခံရမယ်၊ပြောရပါမယ်"လို့ပြောတဲ့အခါမိဖုရားကြီးကဒါကချင်းချောက်တာဖြစ်မနေဘူးလားလို့မေးလိုက်ပါတယ်။ပီရီယာဘဆာဘန်ထရာကလင်္ကာကဖုန်းတော်ကြီးတွေကမင်းသားငယ်ကိုထီးနှံပေးအပ်ခဲ့တယ်။ဒါပေမဲ့မင်းသားငယ်ကငင်းဆန်ခဲ့တယ်။တကယ်ဆိုသူ့မှာအဲ့လိုလုပ်ပိုင်ခွင့်မရှိပါဘူး။အဲ့ထီးနှံဟာလေချိုလာတိုင်းပြည်ရဲ့အုပ်စိုးမှုပဲဖြစ်ရမှာပါ။ तू ကအရှင်မင်းကြီးကိုမတိုင်ပါနဲ့၊ तू သဘောနဲ့သူလုပ်ခဲ့တာကြောင့်ရှင်းပြချက်ပေးမလား။အချင်းချခံမလား။ဒါကိုအကြောင်းကြားရပါမယ်လို့ရှောက်တင်ခဲ့ပါတယ်ချိုလာဘရင်ကြီးရဲ့မိဖုရားကြီးကဒါဆိုရင်သူကသူ့ရဲ့ခမီးတော်ကိုဖီဆန်တဲ့အနေနဲ့အပြစ်ချခံရတယ်လို့ဖြစ်နေမှာပေါ့လို့ဆိုတဲ့အခါပီရီယာဘဆာဘန်ဒရာကအခုလဲအဲ့လိုဆွဆွဲခံနေရပါပြီလို့ရှောက်တင်တာကြောင့်
ဘရင်ကြီးချိုစာကကောင်းပြီအမိတ်ထုတ်ပြန်လိုက်လို့ပြောဆိုခဲ့တာကြောင့် PDR ဘာသာပန်ထရာချိန်ပြီးဝမ်းသာသွားခဲ့ပါတော့တယ်။ဒါကလည်းမိဖုရားနန္ဒနီရဲ့စနက်တွေပဲမဟုတ်ပါလား။ PDR ဘာသာပန်ထရာတို့ပြန်သွားကြတဲ့အခါမှာတော့ဘရင်ကြီးချိုစာကိုမိဖုရားကြီးနဲ့သမီးတော်တို့ကဘာလို့တားတော်အာရူမိုစီကိုအပြစ်ပေးဖို့ဆုံးဖြတ်ရတာလဲလို့မေးလိုက်တဲ့အခါဘရင်ကြီးကငါကပတ်စုပန်ထရာဟာငါသားငယ်အာရူမိုစီကိုနန်းတော်ကိုဘေးကင်းကင်းနဲ့ပြန်ခေါ်ဆောင်လောင်းတာဝန်ယူစေလိုက်တာ။သူတို့အတွေ့ကတော့ဒီချိန်သူတို့နိုင်ပြီလို့တွေးနေကြမှာပေါ့လို့ဘရင်ကြီးကပြောဆိုခဲ့ပါတယ်။ငါသားတော်တွေဒီကိုအရင်ရောက်လာပါစေရော။အဲ့ကြမှာဘာလုပ်ရမလဲဆိုတာငါကိုယ်တော်ဆုံးဖြတ်မယ်လို့မိဖုရားကြီးနဲ့သမီးတော်ကွန်တာဘေးတို့ကိုရှင်းပြခဲ့ပါတယ်။ပီဒီယာဘဆာဘန်ဒရာချက်ချင်းပဲချိုလာရဲ့ရေထက်တက်မှုတွေကိုဆင်ခေါ်လိုက်ပြီးမင်းသားအာရူမိုစီကိုအချင်းသင်းမောနဲ့တန်ဂျာဘူးကိုပြန်ခေါ်လာဖို့နဲ့အဆိုပါကိစ္စကိုမင်းသားအာရူမိုစီရဲ့စစ်သူကြီးပေရီယာဖယ်လာလုံးဝမသိစေနဲ့။ဒါကဘရင်ကြီးချိုစာရဲ့အမိန့်ပဲလို့ပြောပြီးခိုင်းလိုက်ပါတယ်။တံမူးတွေကမင်းသားကိုအချင်းချမယ်မှန်းတပ်သားတွေသိရင်ပုံကန်ချလိုက်မယ်လို့ပြောတဲ့အခါနန္ဒနီကသူတို့သိလို့မရဘူးလို့ပြောခဲ့ပါတယ်။ပီရီယာဘဆာဘန်ထရာကမင်းတို့မမေ့ရမှာကမင်းသားကိုတစ်ဆက်ကလေးမှအန်ဒီရဲ့ကြားရောက်စေလို့မရဘူး။တေချာကယူဆိုင်ပြီးခေါ်လာရမယ်လို့မှာကြခဲ့ပါတယ်။မိဖုရားနန္ဒနီကသူ့ကိုလူရမသွင်းခဲ့တဲ့ချိုလာတိုင်းမီကိုဖျက်ဆီးရတော့မှာမို့လို့ကြိတ်ပြီးဝမ်းသာနေခဲ့ပါတယ်။ဗလာဘရိုင်ဟာလင်္ကာတိုင်းထဲမှာမင်းသားကိုတွေ့ဖို့ရှောက်ရှာနေခဲ့ရင်မှပဲမြို့ထဲတနေရာမှာပုံနာကြီးနံပီကိုတွေ့ခဲ့ရပြန်ပါလေတကယ်တော့ပုံနာကြီးနံပီကလည်းဘရင်ကြီးချိုစာရဲ့လူယုံကြီးတူဦးဖြစ်ပြီးသူဟာနောက်ွယ်ကနေလှုပ်ရှားနေတဲ့အမှုတန်းတူဦးလည်းဖြစ်ပါတယ်အဲ့ဒီချိန်မှာပဲမင်းသားအာရူမိုစီဟာစင်ထိန်တူပုံစံရုပ်ဖြတ်ပြီးစင်စည်းလာတာကိုတွေ့လိုက်ရတဲ့ပုံနာကြီးနံပီကဖះเจ้าကခေါင်းရောင်းကြီးကိုအတန်ကြီးမြီအောင်တီးခတ်လိုက်တဲ့အခါမင်းသားအာရူမိုစီကရုတ်တရက်သတိထားမိသွားပြီးပုံနာကြီးနဲ့အတူရှိနေတဲ့ဗလာဘရိုင်ကိုတွေ့မြင်သွားခဲ့ပါတယ်ဒါကြောင့်မင်းသားကဗလာဘရိုင်ကိုသူ့လျှို့ဝှက်စွာနေထိုင်တဲ့တက်စကန်ကိုမျှခေါ်သွားခဲ့ပြီးဗလာဘရိုင်ရဲ့တိုက်ခိုက်ရေးစွမ်းရည်ကိုဆန့်သက်ခဲ့ပါတယ်။ဒီလိုတိုက်ခိုက်နေရင်မှပဲဗလာဘရိုင်ဟာမင်းသားကိုမှတ်မိသွားခဲ့ပြီးသူဟာအင်ရှင်မင်းသားအာဒိတ်ယရဲ့စစ်သားတူဖြစ်ပြီးမင်းသားအာရူမိုစီစီကိုသွားဖို့မင်းသမီးကွန်နာဘေးကခိုင်းစေခဲ့လို့လာခဲ့ရတာဖြစ်ကြောင်းနဲ့မင်းသမီးကွန်နာဘေးကမင်းသားအားသူမရှိရာနေရာကိုလာခဲ့ဖို့ခေါ်ကိုင်းလိုက်ကြောင်းရှင်းပြခဲ့ပါတယ်။လင်္ကာတဲကိုရောက်နေတဲ့ပန်ဒီယန်လုံချံရေးသမားတွေကလည်းမင်းသားငယ်ကိုလုံချံဖို့နေရာတိုင်းမှာသူရှုလို့ပြီးစောင့်ကြည့်နေကြပါတယ်။တရက်မှာတော့မင်းသားအာရူမိုစီဗလာဘရိုင်နဲ့ပုံနာကြီးနံပီတို့ခီးကြီးတစ်ခုကိုထွက်လာကြချိန်မှာပဲပန်ဒီယန်တွေကလမ်းမှာလှုပ်ကြံတိုက်ခိုက်ခဲ့ကြပါတယ်။အင်အားချင်းမများလို့မင်းသားတို့အရေးနှိမ်ခံပြီးဆက်ဆဲမှာပဲစပင်းလေးဖြူဖွေးနေတဲ့မိမကြီးနဲ့စင်ကြီးတစ်ကောင်ရောက်ရှိလာပြီးမင်းသားအာရူမိုစီတို့ကိုကဲတင်ပေးခဲ့ပြီးရုတ်တရက်ပြန်လေပျောက်ွယ်သွားခဲ့ပါတယ်။ဗလာဘရိုင်ကသူတို့ကိုလာခဲ့သွားခဲ့တဲ့အဆိုပါမိမကြီးကိုစိတ်ဝင်စားနေကြတာကြောင့်မင်းသားအာရူမိုစီကလင်ကာကဂူကြီးတစ်ခုတည်းကိုခေါ်သွားခဲ့ပြီးလူတွေကဘာကြောင့်ငါကိုပူနီယန်ဆယ်ဗန်လို့ခေါ်လဲလို့တိလာလို့မိခဲ့ပြီငါငငယ်ငယ်ကပူနီမြစ်သေးကိုမတော်ဆကြသွားခဲ့တယ်အမေပူနီကအသက်ကယ်ပေးခဲ့တယ်ဒါကြောင့်ငါနာမည်ကပူနီယန်ဆယ်ဗန်လို့နောက်မီတမျိုးဖြစ်လာရတာပဲလို့ရှင်းပြခဲ့ပါတယ်ပြီးတော့မင်းသားကတကယ်တော့ငါကိုကယ်ခဲ့တာအမေပူနီမဟုတ်ဘူးမန္တာကီရီပဲသူငါကိုရေထဲကနေဆွဲထုတ်လိုက်တော့သူ့မျက်နှာကိုငါတွေးလိုက်ရတယ်အခုမှငါစိတ်ထဲရေးရေးပေါ်လာတယ်သူကငါတို့ကိုစင်ကြီးနဲ့ကယ်လိုက်တဲ့သူပဲပြီးတော့သူစကားမပြောနိုင်တာကိုလည်းငါသိလိုက်ရတယ်။သူကဘာလုပ်လဲ။ဘာကြောင့်ငါကိုကာကွယ်ပေးနေတာလဲ။သူနဲ့ငါကဘလို့ဆက်ဆက်နေတာလဲ။ဒီကူထဲမှာရေးထားတဲ့ပုံတွေကရောဘာတွေလဲ။ဘလို့အရှုပ်တွေးတယ်လဲ။ဒါကိုငါရှာလို့မတွေ့သေးဘူးလို့ပြောပြခဲ့ပါလေ။မင်းသမီးကွန်တာဘေးကဘရင်ကြီးစိတ်ခိုင်းခဲ့တဲ့အချိန်မင်းသားအာဒိတ်ယရှိရာကိုလိုက်သွားခဲ့ပြီးတန်ချာဘူးကိုပြန်လိုက်ခဲ့ဖို့ခေါ်ခဲ့ပေမယ့်မင်းသားကြီးအာဒိတ်ယကတော့ငြင်းဆန်နေခဲ့ပါလေ။မင်းသားကြီးအာဒိတ်ယကသူနဲ့နတ်တနီတို့ဝေးကွာသွားခဲ့တာ။မင်းသမီးကွန်တာဘေးကြောင့်လို့အပြစ်တင်နေခဲ့ပြီးနေရှိရင်တန်ကြဘူးကိုငါပြန်မလာဘူးလို့ဆိုခဲ့ပါတယ်။မင်းသမီးကဒါဟာအကူတော်ကောင်းစားဖို့လုပ်ခဲ့ရတာဖြစ်ကြောင်းရှင်းပြခဲ့ပြီးသူ့ရဲ့မျိုးနွယ်ကိုတောင်သူကမသိတာ။ဘလို့လို့ပြီးချိုလာပြင်မလုပ်လို့ရမလဲလို့ပြောပြခဲ့ပါတယ်။ဒါပေမဲ့မင်းသားအာဒိတ်ယကနင်ကသူ့ကိုငါစီကနေဆွဲထုတ်သွားတာ။ပြီးတော့ငါကိုစစ်မိတ်စာပြက်အောင်လုပ်တယ်။သူ့မျက်ရည်တွေကိုဂူးမဆိုင်ဘူး။အခုတော့သူကအစိတ်ပြင်းနဲ့မွေဖြစ်နေပြီ။ငါသူ့ဘောလုပ်ခဲ့တဲ့လုပ်ရက်တွေကငါကို၆လန့်နေခဲ့တယ်လို့ပြောဆိုလိုက်ပါတယ်။မင်းသမီးကသူကအခုအိမ်တော်တွေဖြစ်နေပြီလေလို့ပြောတဲ့အခါမင်းသားကတခါတုန်းကသူ့ငါကိုချစ်တယ်လို့ပြောတယ်။ပြီးတော့ VR Pandian နဲ့သူ့ကိုတွေ့ခဲ့ရတယ်။အခုတော့ PDR Bassabandra နဲ့လက်ထပ်ပြန်တယ်လို့သူ့ခံစားချက်တွေကိုပြောပြနေခဲ့ပြီ။သူ့မို့လို့ရတယ်။နန္ဒနီတန်ကြဘူးမှရှိနေသေးရင်ငါမလာဘူးလို့ညီမဖြစ်သူကွန်တာဘေးကိုပြောပြခဲ့ပါတယ်။ပြီးတော့သူကအဖေကိုနားချပြီးဒီကိုခေါ်လာခဲ့။ညီတော်အာရူမိုစီကိုခေါ်ဖို့လဲဘလာဘရိုင်ကိုငါခိုင်းထားတယ်လို့ပြောတဲ့အခါမင်းသမီးကမင်းသားအာရူမိုစီကဒီကိုလာမှာမဟုတ်ဘူး။သူကိုလည်းတန်ကြဘူးကိုပဲခေါ်သွားမှာသူကိုထောင်သွင်းအချင်းချဖို့အမိန့်ချပြီးသွားပြီလင်ကာကိုလည်းအချင်းသင်းမောထွက်သွားပြီ
ဒါကလည်းခမဲတော်ရဲ့အမိန့်ပဲလို့ပြောပြခဲ့တဲ့အခါမင်းသားအာဒိတ္ယဟာဒေါသထွက်နေခဲ့ပါလေ။လင်္ကာကျွန်းကိုချိုလာကအချင်းသင်းပေါ်စိုက်ကပ်လာချိန်မှာတော့တမူးတွေကကျွန်းမှာရှိတဲ့ပုံကိုဟလီယာအာရုံမိုစီဗမာလဲလို့မေးတဲ့အခါပုံကိုဟလီကငင်းဆန်ခဲ့ပါလေ။လင်္ကာကျွန်းမှာရောက်နေတဲ့ပန်ဒီယန်တပုံတွေကလည်းလင်္ကာဘရင်ကိုတွေ့ဖို့ကြိုးစားနေကြကြပြီ။ချိုလာကအချင်းသင်းပေါ်စိုက်ကပ်လာတာကိုတွေ့ခဲ့ရကြောင်းနဲ့ဒါဟာအခွင့်ကောင်းဖြစ်ကြောင်းသူတို့ကိုလှေ20နဲ့စစ်တီ50ပေးပါကမင်းသားအာရုမိုစီရဲ့ခေါင်းကိုဖြတ်လာပေးမယ်လို့ပြောဆိုခဲ့တာကြောင်းလင်္ကာဘရင်မဟင်တန်ကလည်းခွင့်ပြုပေးခဲ့ပါတယ်။တရက်မှာမင်းသားကြီးအာဒီတယာကလွှတ်လိုက်တဲ့ပါရီဗန်ဒရန်ရောက်ရှိလာခဲ့ပြီးသူနဲ့အတူလိုက်ခဲ့ဖို့ခေါ်နေချိန်မှာပဲပုန်ကူဟလီလည်းရောက်ရှိလာပြီးချိုလာကအချင်းသင်းပေါ်စိုက်ကပ်လာကြောင်းနဲ့ဘရင်ကြီးချိုစာရဲ့အမိန့်ဖြစ်ကြောင်းပြောပြခဲ့တဲ့အခါမင်းသားကခမဲတော်ရဲ့အမိန့်နဲ့ဆိုမလွန်ဆန်နိုင်ကြောင်းနဲ့သူ့အဖမ်းခံပြီဖြစ်ကြောင်းပြောတဲ့အခါမှာတော့စစ်သူကြီးနဲ့တပ်သားတွေကမင်းသားကိုအဖမ်းခံဖို့နားချခဲ့ပေမဲ့မင်းသားကတော့လက်မခံခဲ့ပါဘူး။မင်းသားအာရုမိုစီကပွန်ကူဟယ်လီနဲ့ဗလာဘရာယန်တို့ကိုအကူအညီတစ်ခုတောင်းခံခဲ့ပြီးဗလာဘရာယန်ကိုသူ့ရဲ့တော်ဝင်အဆောင်အယောင်တွေကိုဝစ်စေကလန်ဒလန်ကနေဆေးလွတ်ခဲ့ပြီးသူကတော့ပွန်ကူဟယ်လီနဲ့အတူစင်တိုင်းအသွင်နဲ့စင်တကောင်ကိုစီးကလင်္ကာကန်ဆက်ကအချင်းသင်းမောကိုသွားဖို့ဆုံးဖြတ်ခဲ့ပါတယ်။မင်းသားကိုတပ်ဖြတ်ဖို့စောင့်ဆိုင်းနေကြတဲ့ပန်ဒီယန်တွေကလည်းနှစ်ဖွဲ့ခွဲကစောင့်ဆိုင်းနေကြကြပြီးလန်ကီမှာမင်းသားကိုလှုပ်ချမဲ့အဖွဲနဲ့လင်္ကာကန်ဆက်ကသင်းမောမှာရှိတဲ့ချိုလာစစ်တီတွေကိုလည်းပန်ဒီယန်တဖွဲ့ကတုတ်တင်ခဲ့ပြီးမင်းသားရောက်ရှိလာခဲ့ရင်လည်းမင်းသားကိုခေါင်းဖြတ်တတ်ဖို့ကြံစီထားခဲ့ကြပါတယ်။လမ်းမှာလှုပ်ချတဲ့အဖွဲကပန်ဒီယန်တွေဟာဗလာဘရာယန်ကိုမင်းသားအမှတ်နဲ့လှုပ်ချခဲ့ကြပေမဲ့မင်းသားမဟုတ်မှန်းတီသွားခဲ့တဲ့အခါအကြီးအကျယ်ပေါက်ကွဲခဲ့ကြပါတယ်။စင်ထင်းအတွင်းနဲ့လင်္ကာကန်ဆက်ကိုရောက်ရှိသွားတဲ့မင်းသားအာရုမိုစီဟာကန်ဆက်မှာချိုလာစစ်သားတွေရဲ့အလောင်းတွေကိုမြင်ခဲ့ရပြီးဒါဟာပန်ဒီယန်တွေရဲ့လက်ချက်ဆိုတာကိုရိတ်စားမိသွားခဲ့ပါတယ်။တစ်ချိန်တည်းမှာပဲဗလာဘရာယန်ဟာပန်ဒီယန်တွေရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးအချင်းသင်းဘောကိုရောက်ရှိနေခဲ့တာကြောင့်မင်းသားအာရုမိုစီယာဗလာဘရာယန်ကိုကယ်တင်ဖို့လှေဘောကိုရောက်ရှိလာခဲ့ပါတယ်။မင်းသားအာရုမိုစီယာလှေဘောမှာပန်ဒီယန်တွေနဲ့တိုက်ခိုက်နေကြစင်ပါပဲ။မုံတိုင်းကြီးတကူကြားရောက်လာကအချင်းသင်းဘောဟာပင်လယ်ထဲကိုနစ်မြုပ်သွားခဲ့ရပြီးမင်းသားအာရုမိုစီနဲ့အတူဗလာဘရာယန်ဟာလည်းသင်းဘောနဲ့အတူပင်လယ်ရေအောက်ကိုနစ်မြုပ်သွားခဲ့ပါတော့တယ်။အဲ့ဒီချိန်မှာပဲပင်လယ်ရေအောက်မှာနန္ဒနီနဲ့လွန်စွာမှခွဲမရအောင်တူတဲ့မိမတူဟာနစ်မြုပ်သွားတဲ့သင်္ဘောကြီးစီကိုငုတ်ရှိုးကူးခတ်လာနေခဲ့ပါတယ်။ဒါတော့မင်းသားလေးရင်းနှစ်သိဆုံးသွားပြီဆိုတော့တရင်ကိုကြားလိုက်ရတဲ့ဘီရင်ကြီးချိုစာအလွန်ကိုဝမ်းနဲ့ချေခွဲနေခဲ့ပြီးမင်းသမီးကွန်နာဘီကလည်းသူ့ရဲ့အကူတော်အတွက်ယူကျုံးမရဖြစ်နေခဲ့တယ်လို့ဒီတရင်ကိုကြားလိုက်ရတဲ့အင်ရှင်မင်းသားအာဒီတယာတန်ကြာဘူးကိုစစ်တီအလုံးရင်းနဲ့စစ်ချီလာခဲ့ပြီးပီဒီယာဘာစာဘန်ထရာနဲ့နန္ဒနီတို့ကိုခေါင်းဖြတ်ပြစ်မယ်လို့ကြွေးကြော်နေခဲ့ပါတော့တယ်။ကဲချိုလာပြည်ကြီးမှာဘာတွေဆက်ဖြစ်ကြမှာလဲ။မင်းသားလေးအာရူမိုစီကရောတကယ်တေးဆုံးသွားခဲ့တာလားနန္ဒနီနဲ့လွန်စွာခွဲမရအောင်တူနေတဲ့မိန်းမတစ်ယောက်ကရောဘာလို့လဲဆိုတာကိုအပိုင်းနှစ်မှာဆက်လက်ကြည့်ရှုနိုင်ပါလိမ့်နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါဦးနော်စကားလေးကိုအချိန်မေးကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်